แกสรอกตรอกดีปวยเนี่ยก็ရှင်เนาะดีโลว์บรอกเก็ตแบสออฟไฟท์ซีรีส์เนี่ยဖြစ်တယ်ဆိုတော့ဒီနှစ်သင်းသလုံးကလည်းသူတို့ရဲ့အကောင်းဆုံး โอเคสรอกလက်ရှိ드롭ပြန်ရဆိုလို့ရှင်လဲဖယ်ကွန်နေနဲ့တော့ဒရီဗယ်လာတီအားကောင်းတဲ့ဟီးရိုးတွေအများကြီးယူมาယူချက်ထားရပါတော့ခရော့ကွန်ထရိုးရဆိုလို့ရှင်လဲသူတို့ဘက်မှာအရန်ကိုများရပြအပြီးတော့ဂျန်ဂယ်လာကတော့လုံးဝဖီရန်ရဲ့အဲလစ်ကိုပဲသူတို့အသုံးပြုထားရပါတော့ဒီဘက်မှာဒီနည်းနည်းပြီးစဲမဲ့နေကျွန်တော်ဒီမင်းလေးမြေထားမရှိတဲ့ဒီ4BS မင်းလင်းကိုတော့ရွေးချက်လာတဲ့ပုံစံမျိုးမှ
ဒီကလူဆိုတာကလည်းတဖက်ကအဲလစ်ကိုဂုတ်တော့သူကိုတော့သူဖိယံမိကိုကူရှင်းပြီးတော့မှပြေးဆဲဘန်းကိုတခါတည်းစိုက်ကိုတွဲပြီးတော့ကောလာမလားပေါ့เนาะတစ်ချက်တော့ပြန်ပြီးတော့ကြည့်ရမယ်အရေးကြီးကတော့ကျွန်တော်ဒီပွဲမှာတော့စတေးရဲ့ဝန်ဝန်ကျွန်တော်တွေ့ရတယ်အဲ့လိုအခြေအနေတစ်ခုမှာကျွန်တော်လည်းဒီအများကြီးထုတ်လိုက်တာကလည်းဝန်ဝန်ရဲ့ ပလင်းယူထားတဲ့ကျွန်တော်ဒီကလူးဆိုတာကလည်းတဖက်ကအဲလစ်ကိုဂုတ်တော့သူခွာလို့တော့အဆင်ပြေမယ်ဒါပေမဲ့ပြန်ပြီးတော့ဆွဲခေါ်ပေးဖို့ကတော့လွယ်မှာမလားပေါ့နော်အဲ့ဒါကြီးတော့ပြန်တော့ကြည့်ရအောင်မယ်ဗျာနော်အဲလစ်ကဒီ 1 play เนี่ยจะเจนเตียตัวเจ้าเนาะบาบี้ออปอลแล้วมาที่บายวันนี่มาวันเนาะบลินนี่เนี่ยตู้มาสแตนก็ยังกระเหมียเนี่ยยูโรหมอบอยู่ด้วยในทางทุกมาตะพักก็เจอเฟโกนี่เนี่ยครอสกันทูเรียอะยังเหมียนี่ล่ะนะเฮ้เฮาเดอะแล้วดีไมโนโตเนี่ยไมโนฟรีโหลหาမျိုးတွေကိုတဖက်ကကျွန်တော်တို့ဒါဂျန်ကလာနေနဲ့နီကိုသူ့မှာအင်မြူးပါတယ်ဆိုတော့ညာလေးပေါ့เนาะအဲ့တော့ဘလူးမှသူရုံးထွက်ဖို့မလွယ်မှာမဟုတ်ဘူးဗျာ โอเคအဲ့တော့ဒီခေါက်မှာလဲကျွန်တော်တို့ဒါရိုက်ရဲ့ဂျက်ပေါ့เนาะအဲ့တော့ဂျက်နေနေကတော့သူဘာရီးဆက်ပြီးတော့မှလုတ်ပြနိုင်အောင်လဲကြီးတော့ကြည့်ရမှာဗျာနောက်ပိုင်းကသူ့ရဲ့ဒီမိုင်းနိုဖရူရီကဘယ်တဲ့မှာပို့ပြီးတော့မှအော်ဂျက်တစ်ဖိုက်တွေတော့အသုံးဝင်လာလိမ့်မယ်အခုလိုမျိုးဒီဖတ်စတာတဲ့ပြီးဆုံးသွားတဲ့အခြေအနေမျိုးမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါအားနေတဲ့အခြေအန
ဒီနေ့ကျွန်တော်တို့ဒီနေသားတစ်ခုမှာဆိုလို့ရှိရင်လည်း ဒါဖဲကိုအသိန်းကလည်းဒါကိုလေးနာပေးခဲ့ရတယ်လို့ပြောတစ်ဖက်မှာလည်းမာမီစကိုအနေနဲ့လည်းကိုလေးနာတယောက်ကိုတော့ပြန်ပြီးတော့ပေးထားသေးတယ်ဗျာနော်အဲ့တော့နှစ်သင်းတော့ဒီမှာစပြီးတော့ပဲသူတို့ဒီ objective မပေါ်ခင်မှာတော့ဒီဂိုးလေးသွားပြီးဂန်ကလေးလုတ်တယ်ဒီဟီရိုကိနှစ်ကောင်တော့တစ်ဖက်တစ်ကောင်နဲ့ပြန်ပြီးထွေးလိုက်ရအောင်ဆိုနေမယ်ဒီတစ်ခါမှာထပ်မှန်ပြီးတော့ objective 5မှာတော့နှစ်
ดอมิเนฟอร์ตีปีเซมันดาวชาวกูคงในยินเนี่ยเว้ยบาร์มิสกูตีทรีแมนรอดาวตัวแกยาบีบีอ่ะแล้วออบเจกต์ก็เลยเอลิสเกตดีเฟย์ดีรีทรีอ่ะจะเปลี่ยนเลี้ยวกองเนี่ยดีเอ็งรอดีเฟย์ดีฟรีรีเปล่าเดี๋ยวไปมาดูเช่นเนี่ยตู้นี่เนี่ยยาวชูนายเงี้ยตัวเนี่ยเว้ยเบเดตินไฟมาเลยเฟย์กงอีสปอร์ตดีไรเมกเกอร์วีมีรถเท้ามีเนี่ยเป็นไอโซนี่จานเนี่ยมาดีเนี่ยเบเดตกองกองอีทรีเซตจานายเงี้ยเลยเอามาดีปีเซเว่
อะเดี๋ยวอนาคตไปรอเวลาเลเลลูมะเลเลตัวปูไปรอจ่ายเลเลอะหลอดบอลมันเพชรเนี่ยจริงๆทุกคู่มาบีเจเนี่ยประเดสายอ่ะอาลีบายบลูมันไม่ตาอู้สุดเลยนี่ทาไปผิดเลยแล้วชื่อมาเลยตัดเดปีตัวเรานอกมารอเฟลโกเนี่ยโกเล้งกูตาวอัจจะจะอยู่บ่ตัวยาวๆเจ้าชื่อเนี่ยจ้ะดาวรอนี่กูกาบโจดาจีเนี่ยมันเลวเนี่ยปีเซ่เลยโดมิเนฟูเจปีดาเรานอกมารอเฟลเนี่ยรอสําเร็จสําเร็จปีดาเนี่ยไมโนจ็อกไมโนฟรีจ้าเนี่ยมาเฟย
ဆိုင်ထားတဲ့အချိန်ကြီးတစ်ခုတော့ရရှိနေပြီအဲ့တော့အမီအလဲလမ်းမှာထပ်မံပြီး try မှစ조사နေနေပဲ rank 10နေနေရလေလုံးဝဒီအချိန်မှာ front line မှာတိုးပြီးတော့သူ့ရဲ့ battle ကိုဖွင့်မနေတဲ့ပုံစံကြီးလည်းကောင်းတယ်အဲ့တော့မှဒီ fade ရဲ့ damage ကလည်းများနေတယ်လို့မျိုးပဲ PS7 ပဲတော်တော်လေးကိုကောင်းနေပြီဒီမှာသူလိုက်ပြီးတော့ဒီ back line ကို control လုပ်ပေးနေတဲ့ပုံစံတစ်ခုပါလေဟုတ်တယ် PS7 ကဒီနေ့ပွဲစဉ်မှာဆိုလို့ရှိရင်သူ့ရဲ့ဒီ dominant force တွေကတစ်ဖက်မှာပါနေရဲ့ super state တို့เนาะပြီးသွားလို့ရှိရင်ကာဘွန်ရဲ့ vengeance တွေတောက်လျှောက် play နေတဲ့ကိစ္စကလည်းစိုးတော့စိုးတယ်ဗျာအာပြီးတော့ဒီနာလည်းအာကိယရှေးစွဲတွေသုံးပါဆိုတော့ဒီပွဲမှာတော့ PS7 ကိုတော့ကျွန်တော်လေးပုံပဲတွေ့ရဖို့တော့များလိမ့်မယ်ပြီးတော့အဲ့လိုဖိုးပြောက်ကိုဖမ်းပြီးတော့ပြန်ဖြတ်ဖို့ဆိုတာကလည်းအဲ့လိုဖြူဝါစတန်ကအများကြီးတော့မပေါဘူးပြဘာမစ်ကိုအနေနဲ့အားလုံးကတော့သူတို့အသုံးပြုလာခဲ့တဲ့ဆိုနေပေမဲ့အားလုံးရဲ့ final plan နဲ့ PS7 ကိုဖြတ်ဖို့ဆိုတာအရင်ကြီးတော့မတွေ့ဘူးကျွန်တော်ပြောခဲ့တယ် dropping မှာလည်းဒါဒီလိုမျိုး durability hero လေးကောင်တို့သုံးထားတဲ့ Falcon ကိုသူတို့ပြန်ပြီးတော့ battle ဆူဆိုင်ဖို့ဆိုတာအရင်ကြီးတော့မတွေ့ဘူး Nico and เนี่ยများတယ်เนาะโอเคအဲ့တော့ objective တွေအကုန်လုံးတော့တက်တက်တွေတော့ပိုင်ဆိုင်တာတော့ Falcon Esports အဲ့တော့ပြန်လည်ပြီးတော့ PSM front line ကိုတိုးစူးစားနေနေမယ်လေဒီဘက်က blink ကိုတော့ပြန်လည်ပြီးတော့ fan mode တော့လုံနေတော့မယ်ဆိုတော့ဒီ file tower တော့လုံးလုံးကုန်သွားရဲ့နောက်မှာ objective အကုန်လုံးကိုလည်း Falcon Esports နေနဲ့ပိုင်ဆိုင်ထားတယ် number 6k အတာနဲ့ပဲနောက်ထပ် team fight တွေကိုစဖို့အတွက် Falcon ဘယ်လိုပုံစံမျိုးနေနဲ့စပြီးတော့လောက်ပါမလဲဆိုတော့ထပ်မံမျိုးကြည့်ရပါဦးမယ်ဟုတ်ပါတယ်ဒီမှာလဲကျွန်တော်တို့ဒါ fan ရဲ့ alien တွေနဲ့ blog တွေပေးရတယ်တော့မှ mind of top mind of free penalty zone 3 man ဘောဘောကိုပေါ်တားတဲ့မှာပလင့်အနေနဲ့ဒီတကာတော့ပြန်ပြီးတော့ပေးနေရတော့မယ်ဗျာโอเคအဲ့တော့နောက်ဆုံး last pick ဒီ Burmese Ghouls blink အနေနဲ့ရောဒီပွဲမှာသူအရင်ကြီးတော့လုံပြနိုင်စွမ်းတော့မရှိသေးဘူး။ဒါဆိုရင်တေးရစုပေါင်း၄ခါရှိသွားပြီ။အဲ့တော့တောက်လျှောက်ပေးနေတဲ့ဒီ pressure ရဲ့ကြားထဲမှာနောက်တဲ့ mega second နေရဲ့အပေါ်လန့် second ထပ်မံပြီးတော့ပိုင်ဆိုင်သွားတဲ့ Falcon Esports တကယ်ကိုကောင်းတဲ့ပုံစံတစ်ခုတော့ဒီနေ့ lower bracket gain နဲ့မှ1မှာတော့ပြသနိုင်ပြီပဲဖြစ်ပါတယ်။ဟုတ်ပါတယ် Falcon Esports တေးနေတဲ့ဒီတစ်ခေါက်မှာတော့သူရဲ့ dropping ရဲ့ဒါတော်တော်လေးစုပေါင်းမှုအားကောင်းတာလေးတွေ့ရတယ်။အဲ့တော့ Burmese Ghouls ဘက်ကနေကျွန်တော်တို့ဒီနေရာမှာ camera point တွေကိုတူတူစဉ်းစားကြည့်ရအောင်ဗျာနော်။အဲ့တော့သူရဲ့ goal line အနေနဲ့ super ဒီတစ်ခေါက်ပွဲစဉ်မှာယူထားတဲ့ max band ဒီ1-1 ဖြစ်နေတယ်ဆိုတော့ကျွန်တော်တို့အနေနဲ့1-1ဆိုတဲ့ hero ရဲ့ ultimate ကိုဒါ importer တွေတချို့အနေနဲ့ပြန်ပြီးတော့မှကောင်းတာလို့ရတဲ့အနေအထားမျိုးဖြစ်နေရတဲ့ကြောင့်မလို့1-1လေးကင်းအိုက်တန်ထွက်လာလို့ရှိရင်တော့မှကျွန်တော်အရင်အစဉ်ပြပါမလားပေါ့နော်အဲ့ဒါလေးပြန်သိရပါမယ်ပြီးတော့ max band ဒီအဓိကကြောက်တာကတော့ magic damage လို့ပြောလို့ရတယ်ဒီဘက်မှာ physical damage တွေထပ်ဆာလို့ရှိရင်တော့ဖက်ကိုပတ်မှာလဲ magic damage တွေကပါတော့ပါနေရဗျာပါတယ်နှစ်ယောက်ဖြင့် phobia တို့ alice တို့မှာပါနေရဆိုတော့ camera point ကိုမျောလင်းတဲ့နေရာမှာကတော့ကျွန်တော်တို့ super state အနေနဲ့ဒီထပ်ပို့ပြီးတော့ item များများထွက်လာမယ်เนาะပြီးတော့ legend minute တွေမှာဒီပွဲစဉ်မှာရှိတဲ့ objective တွေကိုသူတို့ရနိုင်တဲ့လောက်ပြန်ယူနိုင်မယ်ဆိုလို့ရှိရင်တော့မျောလင်းလို့တော့ရနိုင်သေးတဲ့အခြေအနေမျိုးအဓိကသူတို့ဘက်မှာလဲအားလုံးရဲ့ final slap တွေเนาะပြီးသွားလို့ရှိရင်တော့ဒီ balladina ယူထားတဲ့တစ်ဖက်က penalty zone အမ်ယူနဲ့ပြန်ပြီးတော့ penalty zone ယူလို့ရတယ်ဆိုလို့ရှိရင်ဟုတ်တယ်မိသွားမယ်ဆိုလို့ရှိရင်တော့ဖြစ်ကောင်းဖြစ်နိုင်သေးတယ်ဗျာဒါပေမဲ့ဖျက်မဲ့ hero တွေကအရင်များပြီးတော့မာနေပြီးတော့အဲ့ဒီမှာဖေးရန်ကလည်းမဝင်းတဲ့တက်ချုံပြီးသွားပြီနော်တက်ချုံကမှထပ်ပြီးတော့ပြီးသွားပြီဆိုတော့ဒီချိန်တွေမှာအဲ့လိုမျိုးကြီးရမယ်ကောင်တွေရန်များနေတယ်ဗျာအဲ့တော့ဘာမစ်ကိုနေနေတော့ဒီလော့ကိုသွားပြီးတော့လူဖို့ဆိုတာရန်ကြီးတော့မလွယ်ဘူးအဲ့တော့ defend လိုက်တာတော့ပို့ပြီးတော့ကောင်းလိမ့်မယ် AOE တွေတော့ပါနေပါသေးတယ်နော်ဒီနာရဲ့ IMU တွေနောက်မှရှိတဲ့ Carmen ရဲ့ Final Slap တွေနဲ့တော့သူတို့ကာလို့တော့ရမယ်လို့ထင်တယ်ဒါပေမဲ့ Gyu ရောစိုက်ရလိမ့်မယ်ဘာလို့ Initiator တွေရန်များနေတယ်ဒီပွဲမှာအဲ့တော့ဒီ Jack ကအဲ့လိုမျိုးဒီ Touching Surprise ကြီးဝင်ပြီးတော့ဒီထောင်းတာမျိုးတွေကိုမှဖေးရန်နေနေရတယ်သူမှဒီတက်ချုံပါလာပြီအဲ့တော့သူဒီလဲ team ဒီ damage တော့ instant ဘတော်မှပြတ်မှာမဟုတ်တော့ဘူးအဲ့တော့ Ramic ရဲ့ဒီ Flicker
ကျွန်တော်တို့ဒီဇုံနေရာလဲဖဲတဲ့အင်ဂျင်ရှိတ်အတွက်ကလည်းအကောင်းဆုံးပုံစံမှာရှိနေသေးတယ်အဓိကပြဿနာစူပါစတက်ကတမ်းမလောက်သေးဘူးဟုတ်တယ်ဒီမှာသူကလည်းဒီဘာမစ်ကိုတော့ရေးကြီးတဲ့ဒီဂိုးလိန်းနာစူပါစတက်ကိုကျွန်တော်တို့ဘယ်လိုမျိုးစပီးတွေခရီးလုပ်ပေးနိုင်မလဲတစ်ချက်ပြန်ပြီးတော့ကြည့်ရလိမ့်မယ်ဟုတ်တယ်ဒီနေ့ပွဲသေးမှာတစ်ဖက်ကကျွန်တော်ဘီနီနေရတော့သူရဲ့ဒါ
ဟုတ်တယ်ဟုတ်တယ်ဒီနောက်ထပ်တော့လည်းအတူပဲတက်ဖို့တက်ကြိုးစားနေတဲ့ဖေကွန်အီးစပေါ့ဒီတစ်ပတ်ကဒီဘာမင်းကတက်ဖန်ဆစ်ကိုလည်းကျွန်တော်တို့ထပ်ပြီးတော့ကြည့်ရတော့မှာပဲဖြစ်ပါတယ်ကဲအဲ့တော့ဒီမှာလည်းလောအားလည်းတော်တော်တက်လာတယ်ဆိုတော့မိကတော့ပြေးလိုက်ရပြီအောက်မှာလည်းကျွန်တော်ဖေးအိုးဟုတ်တယ်ဒီလိုနေကြားထဲမှာမိုင်းတို့ထောင်းမိုင်းတို့ပူရီမှာတက်ပြီးတော့ပြေးနေနေတယ
tahun lalu di tiga tahun juga terus sahaja pemain ini udah jauh kawan ini lebih ni.